မဆိုရင်ဒါဟာလဲစဉ်းစားကြည့်လိုက်အမှန်ပုံမှန်ပိုက်ဖြစ်မဲ့အိတ်ဆက်မဲ့တတ်သားသာသွားလာရင်လိုတဲ့အဲ့ဒီပိုက်ဆန်ရှာရန်ရှာပွေခြင်းရဲ့လမ်းတွေပေါ်မှာခြင်းလေးရလမ်းများကွဲလို့နေမှာဘယ်မှနဲ့ရှာပွေခြင်းလားတတ်တာနဲ့ရှာပွေခြင်းလားအဲ့ဒီရှာပွေခြင်းကဘလို့ပဲကွဲပြားနောက်ဆုံးငါတို့လက်ထက်သို့အရောက်လာမှာရှာပွေခြင်းရဲ့ကျိုးရလမ်းများတကယ်တမိုးရှိတဲ့ရွှေနဲ့သာလားလူတွေပွားရှင်တွေတို့တဖို့ပုံစံမျိုးကြိုးစားပြီးရုံကနေဘဝတစ်ခုဖြစ်ရဲ့ဒီဘုဒီငွေကြေးတွေကြိုးစားပြီးရှာပွေတန်ရှင်းတော်လို့ပြရှာပွေကျူစင်တော်လုံးနဲ့ရှာပွေခင်မကောင်းပါစေဒါပေမဲ့စားလိုက်တဲ့ထမင်းတွေတန်ရှင်းတော်ကောင်းလိုက်တာရရတာတွေငါတော့ပြဖို့တော့အိတ်ထဲကထုတ်ကြည့်လူတွေကြားခဲ့တဲ့မျက်ရည်ပါလားဝမ်းနဲ့မျက်ရည်ကြားကနေစိတ်ဆင်းမိလားဒါကမင်းတီအတုံးပြဖို့လောရတဲ့လားကိုကျူရှာလောပါနဲ့လားမာရီယာမမတ်တမင်းတီတဲ့တိညာငါပတ်စနေရှိရင်လူများလည်းလူရဝင်တဲ့ဓာရီကအောက်တန်းစားတန်းဝိုင်းနေမှာတတ်တတ်မတ်တဲ့ရများအိမ်ရမလောက်ပဲအကောင်းသားကြီးပဲရှိရှိနေတာဟာယူတာမှမဟုတ်ရင်တန်ဖို့မရှိအနေထိုင်မလောက်ပဲရှိုတဲလို့ဆုပ်ပြတ်တဲ့နေသူတန်ရှင်းခြင်းနဲ့အသက်ရှင်တန်ဖို့ရှိအပူပင်ကင်းခြင်းနဲ့ไอ้สัตว์ทุกญาอะปูเป็นเกเชนะลุลุทุกญาปูเยปูซวยมุมะมาปาเบยาเรงวยฮาตองลุซาลุแลเปียวราเซยชันลุเรพาชเนเรโดตะโพปงซาเมียวโจซาบิยงกะเนบวาตะคูเพียเยติบุดีงวยเจเรโจซาบิชาพเวตันเชนอโลเปียชาพเวชูเซนอโลเนชาพเวเกมะกอมาเซยดาเบมะซาไลตะทะเมนรวยตันเชนอกอมไลตะยันยาตาเรလူတွေပွားရှင်တွေတို့တဖို့ပုံစံမျိုးကြိုးစားပြီးရုံကနေဘဝတစ်ခုဖြစ်ရဲ့ဒီဘုဒီငွေကြေးတွေကြိုးစားပြီးရှာပွေတန်ရှင်းတော်လို့ပြရှာပွေကျူစင်တော်လို့နေရှာပွေဒီမကောင်းမစိတ်ဒါပေမဲ့စားလိုက်တဲ့တမင်းတွေတန်ရှင်းတော်ကောင်းလိုက်တဲ့ရရတာတွေ